မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ရှင်ဝါရောက်ဆရာတော်အရှင်သာဝရဖြစ်ပါတယ်ဆွေးနွေးမယ့်အကြောင်းအရာကတော့ဒီပြည်နယ်ဒေသမှရှိတဲ့ NDP စစ်ဘေးရှောင်တွေကိုတွားရောက်ကူညီခဲ့တဲ့အခြေအနေပြီးတော့ပြည်နယ်ဒေသမှတွေ့ရတဲ့အခြေအနေပေါ့နော်ဒီအကြောင်းလေးဆွေးနွေးတော့ဖို့ဖြစ်ပါတယ်မင်္ဂလာပါရှင်ဗျာဟုတ်မင်္ဂလာပါတကကိုထောင်းကြရပါဗျာကျေးဇူးပါဗျာဆိုရှင်ပြာပြည်နီဒေသစီသွားပြီးတော့ IDP ပေါ့နော်စေပေးရှောင်းတွေကိုသွားရောက်ကူညီခဲ့တယ်လို့ကြားလို့ပြောဆိုအဲ့အကြောင်းလေးကိုအကျဉ်းယူပြီးတော့အရင်ပြောပြပေးပါဗျာဟုတ်ပါတယ်ဖုန်းတို့ဒီကင်ဒီဒေသကိုပေါ့နော်အဓိကအဖြစ်သွားပြတဲ့အကြောင်းအရာလည်းပဲဒီကင်ဒီဒေသကလွတ်မြောက်နယ်မြေဒေသလို့အများစုကဒီနောက်ပိုင်းမှာပေါ့လေတော်များစွာပြောလာကြတာဖုန်းတို့တွေ့ရတယ်ပေါ့လေတကယ်ပြည်တွင်းရဲ့လက်ရှိမြေပြင်အနေအထားတွေကိုဘုံလည်းသိကျင်တယ်သိကျင်တဲ့အတွက်ကြောင့်မလို့ဒီဒေတာမှာရှိတဲ့ခေါင်းဆောင်ပိုင်းတွေနဲ့ချိတ်ဆက်ပြီးတော့ပေါ့လေတွားရောက်ကြည့်ခဲ့တယ်ပေါ့လေတကယ်လည်းပဲဟိုပြောမယ်ဆိုရင်တော့တကယ်ကိုအားရစရာကောင်းတယ်ပေါ့လေဒီကရင်ဒီဒေတာရဲ့လက်ရှိတော်လန်ရေးစည်ရေးအနေအထားအဖြစ်ပေါ့နော်နောက်တစ်ခုကတော့တို့အနေနဲ့ကတော့အဓိကတော့ဒီကလေးတွေအတွက်ပေါ့နော်မီဒီယာဘိုင်းကိုတို့အဓိကအဖြစ်တော့ထိန်းချုပ်နိုင်တာတွေ့ရတယ်ပေါ့လေအဲ့တော့သတင်းတွေအများကြီးကိုတော့ဒီမြေပြင်ပေါ်မရောက်လာပင်မဲ့ကင်နီဒေတာရဲ့လက်ရှိအခြေအနေအရပေါ့လေအကောင်ဆုံးလို့ပြောလို့ရတယ်ဖုံဖုံသွားခဲ့တဲ့ထဲဒီမှာဆိုရင်ပေါ့လေနောက်စစ်ဘေးဒုက္ခသည်တွေအနေနဲ့ကတော့ဒီ border line တစ်လျှောက်မှာဆိုရင်တော့ဟိုတောင်းနဲ့ချီပြီးတော့ရှိတာပေါ့လေဒီဒေတာတွေမှာတော့အဓိကတော့စာနယ်ဇင်းခါဆေးဝါးပစ္စည်းပေါ့လေကြံခဲ့တဲ့လတွေကတော့သူတို့ငှက်ဖျားနဲ့ကာလာဝမ်ယောဂါလေးတွေနည်းနည်းပါဖြစ်တယ်လို့ပြောတတ်ကြတယ်ပေါ့လေအဲ့ဒါလေးတော့တွေ့ကြုံရတယ်နောက်ဒီဟိုတိုက်ပွဲဖြစ်တဲ့နေရာဒေတာတွေပေါ့လေအဓိကတော့မဆဲမြို့ပေါ့နော်ဒီမြို့ရဆိုရင်ပေါ့ဒါဘုံတို့ဒီတော်လိုင်းရဲ့ပေါ်တွေထိန်ချုပ်ထားတဲ့မြို့ကြီးလို့တောင်ပြောလို့ရသွားတယ်ပေါ့လေအဲ့ဒီကနေရှေ့ဆက်သွားမယ်ဆိုရင်တော့ပရူဆိုတို့ဒီမော့ဆိုတို့အစားရှိသမျှပေါ့ဗျဘောဘကိုဟိုအောက်ထီအောင်စုံစင်းသွားမယ်ဆိုရင်တော့နေပြည်တော်တောင်ကတက်သိမ်းရလောက်ပြီလို့တော့ကြုံကြည်တာပဲပေါ့လေနောက်ဒီမှာရှိနေကြတဲ့ခေါင်းဆောင်ပိုင်းတွေရဲ့ဒီစုစည်းမှုအင်အားပေါ့နော်ဒါအမတန်အရေးကြီးပါတယ်တန်လွင်အရှိတ်ချမ်းတကြောလုံးဟာဘုံဘုံတို့တော်လန်ရေးအတွက်ကောအရန်ကိုအရေးကြီးတယ်လို့ဒီအာနာသိန်းစစ်အုပ်စုတို့ကလည်းပဲဟိုအရေးကြီးတဲ့နေရာဒေသတစ်ခုဖြစ်တယ်ပေါ့လေဒီနေရာကိုလည်းပဲဒါကြောင့်မလို့သူတို့ကထိုးစစ်တွေဆင်ပြီးတော့မှလင်းတွေပျောက်များစွာတုံးဆွဲပြီးတော့မှပြည်သူတွေကိုအာရမတက်ဖြတ်နေရတခါတို့လည်းမြင်တဲ့အတိုင်းပဲအဲ့တော့ပြည်သူတွေအိုးမဲ့အိမ်မဲ့ဖြစ်သွားပေမဲ့အများစုကတော့ဟိုအာနာရှင်စီမှာကျွေးပြန်တောင်းရမယ်ဆိုတဲ့စိတ်ဓာတ်ပေါ့ဗျအဲ့ဒီဥစ္စာတွေကိုပုံလိုမြင်ခဲ့ရတယ်ဟိုသူတို့လည်းစကားပြောတဲ့အခါမှာဥမဝမ်းနေတယ်ဆိုတာသိမကြရဘူးအာနာရှင်ပြုတ်သွားဖို့ဒါလည်းအဓိကပေါ့နော်သူတို့အဲ့ဒီစိတ်ဓာတ်ကိုပဲတွေ့ရတယ်ပေါ့ဒါကြောင့်မလို့ဖုန်းတော့ဒီဒေတာတစ်ခုလုံးကိုခြုံကြည့်မယ်ဆိုရင်တော့အားရဆုံးနေရာနဲ့ဟိုအောင်မြင်ဆုံးနေရာလို့ပြောလို့ရတယ်ပေါ့လေဟိုတကယ်ရှေ့ချပြီးတော့မှဖုန်းလှုပ်ဆောင်ရမယ့်ဥစ္စာတွေရှိတယ်နောက်ပြီးတော့လည်းပဲဒီ ERO တွေနဲ့ပတ်သက်လို့လည်းပေါ့နော်သူတို့တကယ်ကိုစွတ်စွတ်စီးနဲ့လုံနိုင်တဲ့စွမ်းအားတွေဖုန်းတို့မြင်ရတယ်အဲပြီးတဲ့အခါကျတော့ဒီတန်လွင်ရှေ့ဘက်ချမ်းပေါ့4K လို့သူတို့ပြောတာပေါ့လေတရား KNU တို့ KNA တို့ပြီးတော့ KNDF တို့ KA တို့ပေါ့နော်အားလုံးပေါင်းပြီးတော့မှ 4K ဆိုပြီးတော့သူတို့ဒီဖွဲ့စည်းနိုင်တယ်နောက်ခါဒါမကြခင်တော့ကလည်းတခါတို့သိတဲ့အတိုင်းပဲလေဒီဟိုအစိုးရတရားအနေနဲ့သူတို့ဟိုကြီးညာသွားတာတွေရှိခဲ့တယ်ပေါ့နော်ဒါတွေရဆိုရင်ဖုံဖုံတို့ဒီတော်လန်ရေးအတွက်အမတန်မှအားရစရာကောင်းတယ်လို့မြင်ပါတယ်ဗျဟုတ်ပါဘူးဆရာပြောပါဆရာဆိုဟိုတိကျပြောဖို့တော့ခက်မှတယ်တပည့်တော်ဆွေးနွေးတာဒီဒီ message ပေါ့နော် message ရောက်ရင် message ချင်တယ်ကဘယ်လိုရှိလဲပေါ့နော် message ဒီဖက်ကတော်လိုင်းတိုက်တယ်ထိချွတ်ထားပြီလားဟိုဖက်ကလေရင်နဲ့အခုကျဲတာပဲရှိလားမြေပြင်မှာမရှိတော့ဘူးလား message မှာဘယ်လိုမြေပြင်မှာပေါ့လူတွေရောအေတွေရောဘယ်လိုမြင်ရလဲပေါ့ဗျ message မျိုးကြီးကပြောမယ်ဆိုရင်ဖုန်းတို့ရဲ့ဒီဟိုနေဆက်တခြားပေါ့ဗျာအခုဒီသူတို့ဒီစစ်တပ်ကအရင်တော့ထိ ंछ ုံနေမြေတွေ73တို့30တို့72တို့14တို့ဆိုတဲ့နေရာတွေကဒါဟိုပြောမယ်ဆိုရင်တော့ဒါဟိုကိုယ့်ဘက်ကစိုးမိုးထားတဲ့နေမြေတွေဖြစ်သွားပြီပေါ့လေနော်ဟိုဘယ်သူမှအုပ်ချုပ်တဲ့ဒီစကတအုပ်စုဘက်ကနေပြီးတော့ဒီနေရာတွေမှာမရှိသလောက်ဖြစ်သွားပြီပေါ့ဘာမှအောင်မရှိတော့ပြောမယ်ဆိုရင်တော့ဒါကိုယ့်ရဲ့ဒီဖုန်းတို့ဒီတော်လိုင်းရေးနယ်မြေတွေအကြီးအမားဆုံးတွေလို့ပြောလို့ရတာပေါ့ဒီနယ်မြေတော့အဲ့ဒီကနေဆက်သွားမယ်ဆိုဟိုဘက်ဒီမော့ဆိုတို့ဘလူးဆက်အဲ့ဒီဘက်ချမ်းနေဆိုရင်လည်းပဲဒါဖုံဖုံတို့အတွက်အဓိကဒါကွန်ထရိုးနယ်မြေတွေလို့ပြောလို့ရတယ်ပေါ့လေလက်ဆဲမျိုးကြီးမျိုးလုံးဝပေါ့နော်ဟိုပြောမယ်ဆိုရင်တော့ဖုံတို့ရဲ့လွတ်မြောက်နယ်မြေကြီးလို့ပဲပြောရမှာပါအဲ့တော့လူသူကတော့မရှိဘူးဒါပေမဲ့အဲ့ဒါမေးချင်တယ်တပည့်တော်အဲ့ဒါဟုတ်ဆိုတော့တပည့်တော်တို့အရင်ဒီချင်းမှာပေါ့နော်ပထမဆုံးလွန်မြောက်တဲ့ပြောမယ်ကျွန်တော်တပည့်တော်တို့ထာတနာ
ရုပ်ပြည့်ဖြစ်သွားတယ်လေအခု message ကတော့အဲ့လိုတော့မဆိုးဘူးထင်တယ်ဒါပေမဲ့လေရင်နဲ့ပုတ်ကျတဲ့အခါကျတော့လူတွေတော့ထိုက်ပဲထွက်ပြေးတာပေါ့ဆိုမျိုးထဲမှာဘယ်လိုရှိလဲပေါ့အဲ့ဒါကိုပြချင်တယ်မျိုးတဲမှာတော့အများစုအဖြစ်တော့ဗောနော်မျိုးကဟိုလူမရှိဘူးဆိုတာတော့မဟုတ်ဘူးဗျာအနေနဲ့အများတော့မျိုးကပြန်တယ်ဒါပေမဲ့မျိုးပြက်ကြီးဖြစ်သွားတာမဟုတ်ဘူးသူကလေအော်သူတို့ကဒီစိတ်ရဲ့သဘောတဘာဝအရာပြောမယ်ဆိုရင်တော့ဒီအာနာရှင်တွေကဗောနော်သူတို့ကတော့ဆေးရုံတွေဆေးကန်းတွေကြောင်းတွေကိုမိရှို့ကျင်တာမိရှို့တယ်ဗောဗျာသူတို့ပုံမှန်လုပ်နေတာအတိုင်းလုပ်တာဗောဒါပေမဲ့ဒီတစ်ဖက်ဒေါ်လာရဲ့ဘော်တွေကမလုပ်လဲဆိုတော့အဲ့ဒီဥစ္စာတွေကိုတေချာထိမ့်သိမ့်ထားတယ်ပြောမယ်ဆိုရင်တော့လေဒီအစာအုပ်တွေလည်းပဲစနစ်တကျနဲ့သူတို့ထိမ့်သိမ့်ထားတယ်ပါလောက်ထားတယ်ပေါ့နော်ဒီပြက်သွားတာဆိုလို့တို့ရဲ့ဒီစစ်ပကအုပ်ချုပ်တဲ့ရဲစခန်းတို့ဘာတို့ပေါ့ဗျာစစ်ခုံးစစ်စခန်းခုံးတွေပေါ့ဒါတွေကတော့လုံးဝပျက်စီးသွားတယ်တော်လိုင်းရဲဘော်တွေကတော့မြေလှမ်းပစ်လိုက်တယ်အကုန်လုံးပေါ့ဒါအားလုံးကတော့ကိုယ့်လူတွေစုမှုထားတဲ့နေရာဆိုတော့လေအဲ့တော့ဒီမဲဆဲမျိုးရဲ့အနေထားကပုံမှန်အာပြည်သူတွေကဒီလင်းနဲ့ဘုံကျက်တာမရှိတော့တဲ့အခါကျရင်တို့ပုံမှန်သွားလာလှုပ်ရှားလို့ရတယ်ပုံမှန်သွားနေလို့ရတယ်ဆိုတော့လူတွေရှိတော့အခုဟိုခုနရှင်ပြားကူညီခဲ့တဲ့ဒီ NDP လို့ပြောရမလားတပြည့်တော်တော့အဲ့ဒါထိုင်းဖက်မှာလားဒီ message ထဲမှာလားဘယ်လိုမျိုးနေကြလဲပြောသူတို့ထိုင်းထဲမှာကမထိုင်းထဲမှာကပြောမယ်ဆိုရင်ပေါ့နော်မရှိသလောက်ပဲဒုက္ခတွေကအမတန်နေတယ်ပြောမယ်ဆိုရင်ထိုင်းနေဆက်တခြားပါလေအတွင်းထဲမှာပဲဖုံဖုံတို့ဒီနေဆက်ဒေတာမှာကိုယ့်ဘက်ချမ်းမှာပဲလုံလုံကျုံကျုံနဲ့သူတို့နေကြတယ်ဟိုသွားနေရတာကိုဖုံဖုံမြင်ရတယ်ပေါ့လေအဲ့ဒီတော့မှဆိုရင်ဒါ KND ဒီဟိုဘောဒီဟိုတို့အခုနပြောတဲ့ဒီတန်လွင်ရှိဘက်ချမ်းမှာရှိနေတဲ့ K4 လို့ပြောတဲ့ဒီဟိုစုပေါင်းတပ်ဖွဲ့တွေရနေပြီးတော့မှလုံခြုံရေးယူပေးထားတယ်ပြီးတဲ့အခါကျတော့သူတို့ဒီအပြည်သူတွေရဲ့သွာလာလှုပ်ရှားမှုအားလုံးပေါ့လေဒီမိုင်းရှာဖွေတာဘာညာအစားသူတို့ကနေပြီးတော့အားလုံးရှင်းလင်းထားတဲ့အတွက်ကြောင့်မလို့လွတ်လပ်လပ်သွာလာလှုပ်ရှားနေလို့ရတဲ့အနေအထားမျိုးတစ်ခုရအောင်တွေ့ရတယ်ဗျာအဲ့ဒါတော့လေဒါကြောင့်မလို့အနာဂတ်ကာလမှာပေါ့နော်ဘုံတော်ကတရားဒီနေရာနေပြီးတော့နောက်နေရာတွေနောက်နေရာတွေတိထက်ပို့ပြီးတော့ပေါ်ပေါက်လာမယ်လို့မြင်တယ်။ဒီနေ့အချိန်ကမှဆိုစစ်တပ်ဘက်ကလည်းပဲသူတို့ကဖြတ်လေးပြက်ကိုအကြီးအမားဆုံးသုံးတာပဲ။ဒါကရင်ပြည်မှာဆိုရင်ကရင်ပြည်နဲ့ကရင်ပြည်နယ်မှာဆိုရင်အများစုအပြင်တော့ဖြတ်လေးပြက်သုံးတယ်။ပြီးတော့အခါကျတော့နေ့စဉ်နေ့တိုင်းစစ်ပွဲတွေဖြစ်တယ်။ဖုံဖုံသွားနေတဲ့အချိန်ထဲမှာလည်းပဲစစ်ပွဲဖြစ်နေတာပဲ။ခုနဖြတ်လေးပြက်ရှိရဆိုတော့အခုဒီရွာသားတွေပေါ့သူတို့ဟိုစောက်ဝတ်နေရောဘယ်လိုလုပ်နေကြလဲပေါ့ဗျာ။ဆောင်းနေရတော့ပထမပိုင်းမှာတော့ခက်ခဲတယ်လေရင်နဲ့လာကျင်းနေတဲ့အချိန်တုန်းကပေါ့နော်သူတို့ပြေးလွှားနေတဲ့အချိန်ကျတော့အခုကျတော့တချို့နေရာလေးတွေမှာဆိုရင်ဒါကိုပိုင်ဒီတော့တောင်တွေကိုပြန်ပြီးပြုတ်ပြီးတော့မှအာတိနံပင်တွေစိုက်ပြိုးတာတို့ပြန်ပြီးတော့ထုတ်လုပ်တာတို့အပိုင်းတွေအများကြီးလောက်လာနိုင်တာတွေ့ရတယ်ကိုတိုင်လည်းထုတ်လုပ်တယ်ပြီးတဲ့အခါကျတော့ဒီဟိုတချို့လမ်းကြောင်းတွေနေပြီးတော့ပေါ့အခုလိုဖုန်းလို့လို့ဒီဟိုလှူဒန်းတဲ့ပုံကိုယ်တွေစီရနေပြီးတော့ပဲလက္ခဏာတွေလည်းရှိတယ်ပေါ့ဗျာဒါတွေကနေပြီးတော့သူတို့ဖြည့်ချင်းသွားတာတွေအများကြီးရှိပါတယ်အဲ့တော့အဓိကတော့ဘုန်းတို့ပြောကြည့်လောက်စင်ပေါ့နော်ဒါအဓိကတော့ဒီဆေးရုံဆေးကန်းတွေမှာဆိုရင်ဆေးဝါးပစ္စည်းပေါ့နေချင်းလိုအပ်တယ်ဟိုစားနေရိတ်ခါတော့အဓိကတော့ဆန်ပေါ့ဆန်ကတော့အခုခေတ်ဟိုမိုဒင်ကာလာလည်းဖြစ်တဲ့အခါကျတော့ပြိုးရာသီလည်းဖြစ်တဲ့အခါကျတော့ဆန်ထွက်တော့နည်းနည်းအခက်ခဲရှိတာပေါ့ဒါပေမဲ့လည်းပဲဒီပြောသလောက်အခက်ခဲမရှိပါဘူးသူတို့တွေကဒီဟိုပြည်သူတွေကိုပေါ့နော်အမြဲတမ်းဒီ information သတင်းကောင်းကောင်းပေးနိုင်တယ်ပြည်သူတွေကိုသူတို့ကပြုတင်ပြင်ဆင်မှုပေါ့ဗျာလောက်ခိုင်းတယ်ပေါ့လောက်ခိုင်းပြီးတော့မှသူတို့ဟိုဒီရှေ့ဆက်ပြီးတော့မှအခုလိုတိုက်ပွဲတွေကိုတကုံးပြီးတကုံးပေါ့တောင်ကုန်းတွေဝစစ်အုပ်စုရှိနေတဲ့စစ်စခန်းမှန်သမ ्या ကိုတိမ့်နိုင်လာနိုင်တယ်လို့ဖုံတော်မြင်တယ်အဲ့လိုမျိုးပဲရှင်ပြောပါလေအဓိကရှုပဲလေအဓိကတော့ဖုံတော်ဒီလိုအပ်နေတဲ့သူတို့ဒီအရေးပေါ်လိုအပ်နေတဲ့ဒီစက်ပစ္စည်းတွေလူတယ်နောက်ပြီးတော့မီးစက်တွေလူတယ်ဒီဟိုနောက်စနေရိတ်ခါပေါ့စနေရိတ်ခါကတော့ဘက်ငွေလဲဆိုရင်တော့နှစ်သိန်းကျော်ဖို့လောက်ရှိပါတယ်အဓိကတော့ငချောက်ထောင်ကျော်ပါတယ်အချောက်ချမ်းတွေပေါ့အဓိကတော့ရေရှည်အသုံးပြုနိုင်တဲ့အစားအစာတွေပေါ့အဓိကလှူတယ်နောက်အဝတ်အစားတွေပေါ့နောက်ဆောင်းတို့ခေါင်းတို့အစားရှိတဲ့မြတ်လည်းပါပါတယ်ဒါတွေလည်းလှူပေးတယ်ပြီးတော့ဒီအားလုံးပေါင်းစုစုတမောင်တန်ဖို့ဆိုရင်ဘုံဒီတစ်ခေါက်သွားပြီးတော့လှူဒန်းလိုက်တယ်ဆိုရင်ဘက်ငွေနဲ့ဆိုရင်၈သိန်းကျော်၉သိန်းနီးပါးဖို့လောက်လှူခဲ့ပါတယ်ဒါပြည်တွင်းပြည်ပါဂျပန်ပြီးတော့ဒီထိုင်းမလေးရှားပေါ့နော်ဒီမှာရှိနေတဲ့ပြည်သူတွေကဝိုင်းဝန်းပံ့ပိုးပြီးတော့လှူဒန်းပေးတာအဲဆက်ပြီးတော့လည်းဖုံဖုံလှူဒန်းဖို့အတွက်ငုံရနေပါတယ်ဒါဒီနေ့မှဆိုလည်းပဲဒီထိုင်းနိုင်ငံမှာရှိနေကြတဲ့ဖုံတို့ပြည်သူတွေကနေပြီးတော့ဖုံဖုံစီမှာလာပြီးတော့မှဒီပစ္စည်းတွေလာလှူကြတယ်ဘန်ကွေတသိန်းကျော်တသိန်းပို့လောက်ရှိမယ်ဟိုလာပြီးတော့ပစ္စည်းတွေပို့ထားပြီးပါတယ်အဲ့ဒါတွေလည်းဆက်ပြီးတော့ဖုံတို့ဒီကနေပြီးစားနေရိတ်ခါဟုတ်ဒီဆက်လက်ပြီးတော့ဖြန့်ချိပေးသွားမယ်ပေါ့လေအဲ့လိုမျိုးလုပ်ထားပါတယ်ဒါလည်းပဲအမတန်အရေးကြီးနေပါတယ်ဒီချိန်မှာတော့စားနေရိတ်ခါပိုင်းကိုဖုံတို့အထောက်အကူပြုနိုင်နေတယ်ဆိုရင်ရှေ့တန်းမှာတိုက်ပွဲဝင်နေကြတဲ့ဒေါ်လာရဲ့ရဲဘော်တွေအတွက်က
ဟိုပို့ပြီးတော့စိတ်သက်ခွန်အဖြစ်မယ်ပေါ့နော်ဒါဟိုသူတို့တွေလည်းလိုအပ်တယ်တခြားသူတွေလည်းလိုအပ်တဲ့ဥစ္စာတွေကိုတက်နိုင်ဆုံးဖုန်းဒီကနေပြီးတော့ဖြည့်ဆည်းပေးသွားဖို့ပေါ့လေဟိုဆောင်ရွက်နေတယ်အဲဒါကြောင့်လို့လည်းပဲဒီထိုင်းနိုင်ငံမှာရှိနေကြတဲ့ပရိုက်တာအဖွဲ့တွေအနေနဲ့လည်းပဲဖုန်းရဲ့ဒီဖုန်းနံပါတ်တို့မဟုတ် Messenger ကနေပြီးတော့အချိန်မြင့်ဆက်သွယ်ပြီးတော့မှပူးပေါင်းဆောင်ရွက်ဖို့ဖုန်းတော့ဖိတ်ခေါ်ချင်တာပါဗျာအဲဒါတော့အဲ့လို့ဆိုဖုန်းတို့အနေနဲ့ဒီနေ့ဟိုတော်လန်ရဲ့သဘောတဘာဝအရာစုပေါင်းပြီးတော့သွားရတော့မယ်ကိုယ့်နေရာတုနေရာဆွဲလို့မရဘူးပေါ့နော်အဲ့ဒါလိုအပ်တဲ့နေရာကိုဖုန်းတို့အရေးပေါ်ပို့နိုင်အောင်ကြိုးစားကြရမယ်ပေါ့ဒီချိန်ကအမတန်အရေးကြီးပါတယ်အာနောက်ဒီထိုင်းဆိုးရဘက်ကလည်းပဲသူတို့အနေနဲ့ပေါ့နော်ဒီနယ်စပ်ဒေသတွေမှာအခုဆိုရင် INDP တွေကိုကူညီဖို့အတွက်သူတို့လွှတ်တော်တွေမှာဒီနေ့မှာဆွေးနွေးလာတာတွေရှိတယ်ပေါ့ဒါဖုန်းတို့အတွက်အမတန်ကောင်းတယ်လို့ပြောလို့ရတာပေါ့ဘာလို့လဲဆိုတော့မြန်မာပြည်ရဲ့အခြေအနေအားလက်ရှိအခြေအနေအားကြည့်မယ်ဆိုရင်တော့ပို့ပြီးတော့ငြိမ်းချမ်းလာမယ့်အခြေအနေမျိုးမရှိဘူးပို့ပြီးတော့ဆိုးဝါးလာမယ့်အခြေအနေမျိုးပဲရှိတယ်အဲ့တော့ဆေးအုပ်စုကတော့ဟိုနောက်ဆုံးထွက်သက်ထိသူတို့ကတော့အသေးခံသွားမယ့်သဘောတဘာဝပဲဘုံတို့မြင်နေကြတာအဆုံးထိပဲသူတို့လုပ်မှာပဲအဲ့သူနိုင်ကိုနိုင်ပဲနောက်ပိတ်ဆုံးသူသေးကိုရှင်ပဲဘုံတို့ကစူးစမ်းကြရတော့မှာလေဒါကြောင့်မလို့အဆုံးဆုံးထိပဲဘုံတို့ပြည်သူတွေကိုဘုံကတော့ဟိုမျောလင့်ထားစေခြင်းနဲ့လှုပ်စေခြင်းနဲ့ပေါ့အဲ့ဒါကတော့အဓိကကြပါတယ်ဟုတ်တယ်ပါဗျာတယ်ပါဗျာဆိုအဲ့မှာဒီမက်ဆေ့မှာပေါ့နော် yes ခံထက်မှာလားမသိတပြီတော့တယောက်ဒီသက်ခံတယောက်ပြောထားတဲ့ဗီဒီယိုလည်းတွေ့ရတယ်ခဲ့အဲ့ဒါလည်းလည်းပြုတ်ပဲဘူးဟုတ်အဲ့ဒါတော့ဟောပါဗျာဒေတာကံမဟုတ်ဗျာအဲ့ကတော့ဖုန်းတို့ရင် NLD အစိုးရလက်ထက်မှာဆိုရင်ဒါကရားပြည်နယ်ဝန်ကြီးချုပ်လို့ပြောလို့ရတဲ့ဥယျာဉ်ဖောင်ချုပ်ပါသူနဲ့ဖုန်းတို့ဒီတခွင်လုံးကိုလှည့်ပြီးတော့သူကိုယ်တိုင်ဖုန်းကိုလိုက်ပြတယ်နောက်တော့ဒီလက်ရှိရှိနေတဲ့အကြောင်းအရာတွေကိုလိုက်ပြီးချင်းပြတာပါဒီလက်ရှိတော်လိုင်းရဲ့အော်အောင်မြင်မှုတွေဒါသူဝင်ကြီးချုပ်တယောက်အနေနဲ့သူဒီဥစ္စာကိုရှင်းပြပေးခဲ့တာပါဗျာ။ဘာလို့လဲဆိုတော့ဒါတော်လိုင်းအတွက်အရေးကြီးတယ်။သူ့လည်းပဲဖုံးဖုံးခွတောင်းခဲ့ပါတယ်ဒီဥစ္စာလေးကိုပေါ့နော်။ဟိုမီဒီယာမှာအသုံးခွင့်ပြုပေးပါ။ဘာဖြစ်လို့လဲဆိုတော့ပြည်သူတွေပို့ပြီးတော့စိတ်တက်ခွန်အားဖြစ်စေခြင်းနဲ့ပေါ့နော်။ဒါတမိုင်းတက်တွေတစ်ခုအနေနဲ့ဖုံးဖုံးထူပြခြင်းလို့သူ့ဆရာနေပြီးတော့အဲ့ဒါလေးဗီဒီယိုမက်ဆေ့တိုးလေးတောင်းလာခဲ့တာပါဗျာ။ဒီမက်ဆေ့မျိုးနဲ့လည်းခံဦးရဲ့ဖောင်းရှူပါ။အဲ့တော့ဒါတော်ဝင်တစ်ခုလည်းဖက်ဖူးတယ်။ဒါဒီအတွက်ကြောင့်ပေါ့နော်။ဒီနေ့ဒီချိန်မှာဒီမျိုးနယ်မှာကျွန်တော်တို့ပြည်သူတွေရဲ့ဥပမှုကြောင့်ကျွန်တော်တို့တော်လိုင်းမိတ်ဖက်တွေရဲ့ဥပမှုဖက်များကြောင့်ကျွန်တော်တို့ဆက်မျိုးကြီးကိုဒါတိတ်နိုင်ခဲ့ပြီဒါဒီကျွန်တော်တို့နိုင်ငံအတွက်ကတော့တကယ်ဝန္ဒာဆရာပါဘာကြောင့်ကျွန်တော်ဒီလိုမျိုးပြောလဲဆိုတော့ကျွန်တော်တို့ကဒီမြန်အောင်လိုင်းဆိုရဲစစ်ဆိုယူခေါ်ဆောင်တဲ့ကောင်းမြတ်ပြတိုက်ထုတ်တိုက်ထုတ်ဖို့ရဲ့ဒီစနစ်ဆိုရင်ကြောက်သွားဖို့အတွက်ကြောက်ွယ်သွားဖို့အတွက်ကျွန်တော်ပြည်သူတွေရဲ့လူလားတဲ့ပန်းနိုင်ကိုရောက်ဖို့အတွက်ပေါ့နော်ဒီနေ့အချိန်မှာကျွန်တော်တို့နိုင်ငံရဲ့လူမျိုးမှုကိုကျွန်တော်တို့တဆင့်ချင်းသွားဖို့အတွက်ပေါ့နော်ကျွန်တော်ဂျိုးဆန်ဂျိုးပန်းမှုပါနော်ဒီနေ့မြင်နေရတဲ့မြင်ကွင်းဟာတက်တည်ပါပဲလို့ဒါလေးကိုပြောချင်ပြီးရဲစခန်းကြီးကိုတင်လိုက်အချိန်မှာကျွန်တော်တို့ရဲစခန်းကြီးကိုမိကျွန်တော်တို့ရှုပ်သွားနိုင်ခဲ့တယ်ဒါနှစ်ချိန်တင်တော့ပေါ့နှစ်ချိန်လုံးပါလေပဲကျွန်တော်တို့အောင်မြင်လို့သွားနိုင်ခဲ့တယ်အဲ့တော့ခုဆိုရင်ကျွန်တော်တို့ဒီခန်းကြီးကိုရှုပ်သွားနိုင်ခဲ့ပြီဒါတော့ဒီလက်ရှိမှာပေါ့နော်ဒါဘလိုပဲပြောဒီတိုက်ပွဲဆိုတဲ့အတွက်ကြောင့်ဒီလိုရှုံးရှုံးမှုတွေတော့ရှိမှာပဲဒါမဲ့ကျွန်တော်တို့အကျိုးအမြတ်ဒီပြည်အကျိုးအမြတ်ရတယ်အဲ့တော့ကျွန်တော်တို့ခု base camp မှာရှိတဲ့ဒဏ်မှာတော့ကျွန်တော်တို့ပေ2800ကျော်တော့ကျန်ွေရရှိတယ်ကျန်ွေကျန်ွေမှာကျန်ွေပေါ့နော်ပေ2800ရှိတာအဲ့ဒီရရှိတဲ့2800ကျန်ွေကိုကျွန်တော်ခဲရန်နေဝယ်ခဲ့တယ်ဆိုတာကျွန်တော်စေရေးတောင်းရည်ရဲ့ဒူတွေနဲ့ဒီရဲ့ဆွေးနွေးပြောကြားချက်တွေရပါတော့ဒါကျွန်တော်တို့ပူပေါင်းဆောင်ရွက်နိုင်တယ်ဆိုတာကိုတော့ပြောချင်ပါတယ်ဟုတ်ကဲ့ဒီရဲစခန်းကြီးကိုကျွန်တော်တို့တင်ပြီးတဲ့အချိန်ပါပေါ့နော်ဒါကျွန်တော်တို့ဒီပူပေါင်းဖက်ကပါနော်ဒါကျွန်တော်တို့တရားပြင်းနေပြီနဲ့ဒါပူပေါင်းဖက်ကပါနော်ဒါစေရေးစေရာရပါနော်ဒါကျွန်တော်တို့ဒီဖန်ရှင်းပြီးတဲ့ဒီအားလုံးကိုပေါ့နော်ဒါစေရေးစေရာဥပဒေရပါနော်တို့စီမံဆောင်ရွက်တာတွေတို့လုပ်ခဲ့ပြီးတာဖြစ်တယ်အဲ့တော့ဆက်ဆက်ပြီးမှကျွန်တော်တို့ဘာဆက်လုပ်တင်တယ်လဲဆိုတော့ကျွန်တော်တို့တဆင့်ချင်းပေါ့နော်ဒါကျွန်တော်အပါဝင်ပေါ့နော်ဒါကျွန်တော်တို့ဒီတော်လိုင်းအားစုအားလုံးကပါဝင်ပြီးမှာပေါ့နော်ဒါကိုပြည်နေပြည်နယ်ရဲ့လွတ်မြောက်ဖို့အတွက်ပေါ့နော်ဒီပြည်တဆင့်ချင်းတဆင့်ချင်းလွတ်မြောက်မှုတွေဒါပြည်အောင်စုဝင်ယူသွားနိုင်ဖို့အတွက်ကဒါကျွန်တော်တို့ခွာအပြည့်နဲ့ကျွန်တော်တို့ဆက်လက်ကြိုးပမ်းဆောင်ရွက်တော့ဖို့ရှိတယ်အဲ့တော့ကျွန်တော်ကုတန်းကလိုက်ပဲပေါ့နော်ဒါဒီချိန်မှာပေါ့နော်ဒီတော်လိုင်းရေးဒီ PDPP ပေါ့နော်ဒါတော်လိုင်းအားစုတီတီနဲ့ပေါ့နော်ကျွန်တော်လက်တွဲပူးပေါင်းဆောင်ရွက်တော့မယ်ဒီထားမျိုးတွေအကောင်းဆုံးဆက်လက်စီမံဥပောင်းဖို့အတွက်လှုပ်ဆောင်ချက်တွေကိုကျွန်တော်ကြိုးပမ်းဆောင်ရွက်သွားပါမယ်ခင်ဗျာ။ဒါကတော့ဖုန်းတို့ရဲ့ NLD အစိုးရလက်ထက်မှာဆိုရင်ဒါကရားပြည်နယ်ဝန်ကြီးချုပ်လို့ပြောလို့ရတဲ့ဥယျာဉ်ဖောင်ချုပ်ပါ။သူနဲ့ဖုန်းတို့ဒီတခွင်လုံးကိုလှည့်ပြီးတော့သူကိုယ်တိုင်ဖုန်းကိုလိုက်ပြတယ်။နောက်တော့ဒီလက်ရှိရှိနေတဲ့အကြောင်းအရာတွေကိုလိုက်ပြီးချင်းပြတာပါ။ဟုတ်ကဲ့တင်ပါပြီ။ဆိုတော့အခုရှင်ပြားရောက်ခဲ့တဲ့လောက်ကတော့အားရစရာကြီးပေါ့။ဆိုတော့နီကိုချုပ်အနေနဲ့ပေါ့နော်။အဲ့တော့တပည့်တော်တို့ဟိုတိုက်ပွဲဝင်နေတဲ့လူတွေတော့ဆက်တိုက်ပြီးတော့နေပြတော့ထိနေပြီဆိုတော့အားလုံးတပည့်ဝင်တွေရဲ့ပေါ်တွေရောပြီးတော့တို့ကူညီနေတဲ့
ဒီပါလူတွေရောပေါ့နော်ဒီထဲမှာပြင်းနေရတဲ့ဒုက္ခရောက်နေတဲ့လူတွေရောအားလုံးပေါ့ဒီကိုချုပ်တရင်စကားပေါ့ဘယ်လိုများပြောချင်လဲကတဲ့ရင်စကားတော့ဟိုဒါကင်းဒီဒေတာပေါ့နော်ဘုံတို့တဲ့လွတ်မြောက်ရေးဒေတာတစ်ခုဖြစ်တယ်ဆိုတာတော့အားလုံးအသိပေးချင်တယ်ပြီးတဲ့အခါကျတော့ဘုံတို့ပြည်သူတွေအနေနဲ့ပေါ့နော်အခုချိန်မှာကဒီစစ်လက်နက်ဆိုတာထက်ပေါ့နော်ဘုံတို့နဲ့အနေတွေများများလိုအပ်နေကြတာပဲတွေ့ရတယ်ပေါ့လေဒါတွေကိုပြည်သူတွေကကိုနီးကိုဟန်နဲ့ပေါ့နော်ဟိုလောက်ပြီးတော့မှဘာတွေလောက်ရမယ်ဆိုတာလည်းသိတယ်ပေါ့နော်ဘုံတို့ဒီလောက်ပြောချင်တယ်ဒါပေမဲ့ဘုံတို့ဒီပြည်တွင်းပြည်ပနေပြီးတော့ draw ချောက်လုံးပေါ့နော်ဒီတော်လိုင်းရေးအတွက်ကုနေနေကြတဲ့ဘုံတို့ရဲ့ပြည်သူတွေအထူးကျေးဇူးတင်တယ်။ဘုံတို့ဒီလိုသွာလာနိုင်နေပြီဆိုတာဟာဘုံတို့ဒီလက်ရှိတော်လိုင်းရေးရဲ့ဟိုသဘောတဘာဝဘယ်လောက်ထိတောင်ဟိုအောင်မြင်နေတယ်ဆိုတာတွက်ဆလို့ရပါတယ်။ဟိုတုန်းကဆိုရင်ဘုံတို့ဒါမျိုးလုပ်လို့မရဘူး။ဒါဒီလိုမျိုးအနေထားမျိုးမှာဆိုရင်ဒါဘုံတို့ရဲ့တော်လိုင်းရေးဟာဘယ်လောက်ထိပြည်သူတွေရောရဲဘော်တွေရောအမတန်ကျေးဇူးတင်တယ်အကောင်းတော့ပါ။သူတို့ရဲ့ဟိုစိတ်သက်ခွန်အားတွေကြောင့်ဘုံတို့ဒီလိုမျိုးတွေအောင်မြင်မှုတွေရလာဆိုတော့ဒီတနေရာတည်းမဟုတ်ပါဘူး။ဒါတက်နိုင်ငံလုံးဖြစ်လာပါအဲ့တော့ဒီနေ့ချိန်ကမှမလာတော့ဖြက်လေးပြက်နဲ့လောက်မှာပဲအကြီးမားဆုံးထိုးစစ်တွေကိုသူတို့ဆင်းနေတယ်ဒါမဲ့လည်းဖုံဖုံတို့ပြည်သူတွေကနောက်ဆုတ်ဆရာမလို့ဘူးရှေ့ကိုပဲဆက်တိုးကြရမှာဖြစ်တဲ့အတွက်ကြောင့်မလို့ဘူးနော်အလုံးစွတ်စွတ်စည်နဲ့ညင်ညင်ညွတ်နဲ့သွားမယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုတွေရနိုင်တယ်အဲ့တော့သွေးမကွဲကြပါနဲ့သွေးခွဲစကားတွေကိုလည်းမယုံကြည်ကြပါနဲ့ခစ်ဆက်ဆက်ဖုံဖုံတို့ကိုသွေးခွဲခဲ့ပြီးသွားပြီးခစ်ဆက်ဆက်ဖုံဖုံတို့ကိုဖျက်ဆီးခဲ့ပြီးသွားအဲ့တော့ဒီတစ်ခါတော့အဲ့ဒီအဥ္စာတွေကိုဖျောက်ပြီးတော့မှဖုံတို့စွတ်စွတ်လုံးနဲ့စည်စည်ညင်ညွတ်ညွတ်နဲ့သွားမယ်ဆိုရင်ဖုံတို့အောင်ဝဲရမကြခင်တော့တဲ့အချိန်မှာရောက်လာမယ်ဆိုတာဘုံတော့အပြည့်ဝယုံကြည်ပါတယ်။ဒါကြောင့်မလို့ဘုံတို့လမ်းကြောင်းကနေပြီးတော့မသူဖယ်ကြဖို့ဘုံအနေနဲ့ပြည်တွင်းမှာရှိတဲ့ရဲဘော်တွေတိုင်းသားအားလုံးလည်းပဲမြစ်တာရက်ခံပါတယ်။ဒီတစ်ချိန်စီစိုးမှုကဘုံတို့ရဲ့အနာဂတ်အတွက်ဘုံတို့ရဲ့မျိုးဆက်တွေဆိုတဲ့စိတ်ဓာတ်ကိုထည့်ပြီးတော့မှဆက်လက်ပြီးတော့ပံ့ပိုးပေးကြပါ၊ကူညီပေးကြပါလို့တိုက်တွန်းချင်ပါတယ်ဗျ။အားလုံးကျန်းမာချမ်းသာပါစေ။တင်ပါဗျာတင်ပါဗျာ။ကျေးဇူးတင်ပါဗျာ။ကျေးဇူးတော်ဆရာတော်ရှင်ထောက်ရကျေးဇူးထူးတင်ပါတယ်။